ရောဘုံသွားချတာကိုစကားစဘလို့တင်းရလဲဆိုတော့တော်လိုင်းတစ်ဖွဲ့လာကြိတ်နေပြီဆိုပြီးတော့အဲ့ဒီနေရာကိုလေချောင်းကနေဘုံကျဲတိုက်ခိုက်လိုက်တာအတိဆုံးများတယ်လို့သိရတယ်ဗောနော်မင်္ဂလာပါညီလေးဟုတ်မင်္ဂလာပါဆရာပါတဲ့နေထူးသေးတယ်ရှင်လေးအာတဲ့နေကထူးတယ်ဆရာကြီးထူးတယ်ဆိုတာကတော့ဒီကောင်လေးရဲ့ဒါမရိုက်မှုလေးတွေပေါ့နော်ဆရာကြိုက်မေကဘုံရောင်လေချောင်းတိုက်ခိုက်လို့ဒါပြည်သူပေါ့နော်20ဦးထက်မနည်းဒါဆုံးမသွားတဲ့တဲ့င်းပေါ့အဖြစ်စဉ်ကတော့ဇူလိုင်19ရက်နေ့ရဆရာကြီးဂျက်ဖိုင်တာနှစ်စီးနဲ့ကိုလာကျဲသွားတာပေါ့ကြိုက်မေဆိုမွန်ပြည်နယ်ပေါ့ဟုတ်တယ်အဓိကတော့လေချောင်းတိုက်ခိုက်မှုကတော့ကိုတို့ဒီကရင်ပြည်နယ်ရဲ့မွန်ပြည်နယ်ကလေချောင်းတိုက်ခိုက်နေတာတော့မော်ဘီလေးတဲ့စကန်မော်ဘီလေးတဲ့စကန်ကနေပြီးတော့အဓိကထားပြီးတော့တိုက်ခိုက်တာတွေ့ရပါတော့။အဲဒီတရင်လေးကိုလည်းကိုကြည့်လိုက်ရတယ်။အဲ့ဒါကတော့ကိုဖုံးကြောက်မှာပေါ့နော်။ဒီဝါဆိုလာပြည့်နေအတွက်ပေါ့။အဲဝါဆိုတင်ငန်းကပ်ဖို့အတွက်ပေါ့အလူတန်းဟိုလှုပ်နေတဲ့အချိန်ဟိုလေနဲ့ဘုံကျဲတိုက်ခိုက်တယ်ပေါ့နော်။လေနဲ့စီးတယ်။ဒါကတော့တကယ်ကိုယုံပါတယ်ပေါ့နော်။ဘာကြောင့်ယုံပါလဲဆိုတော့အဲတကယ်ဟိုကုတ္တကောင်မှုလှုပ်နေတဲ့ကိုတို့ရဲ့ပြည်သူတွေကိုမှဒီဖုံးချောင်းပေါ့နော်ရွေကြက်ရှိရှိနဲ့ဟိုတမင်တက်တက်တိုက်ခိုက်ပုံကျဲတာပေါ့အဲ့မှမှတွေ့လဲရတဲ့တဲ့တွေကခုနလိုကိုဝင်ဆောင်မိခင်တွေပါတယ်နောက်တစ်ခုကလေးတငယ်တွေပါမယ်ပေါ့နော်ဟိုအများတော်အဖြစ်တော့ဓာတ်ပုံတွေဟောကနော်ဒါဒါမျိုးတွေပေါ့ဟိုစဉ်းစားရှင်းချင်ဂျင်းလုံးဝမရှိပဲနဲ့ဒါစစ်တက်ကနေပြီးတော့တအားကိုရုပ်မှာပြီးတော့ပုံကျဲတိုက်ခိုက်တာမျိုးပေါ့နော်ဘာကြောင့်လဲဆိုတော့ဒီအလှူတန်းမှာတော့ညီလေးရလဲခုနလိုကလေးတငယ်ပါမယ်ကိုဝင်ဆောင်မိခင်တွေပါနေနောက်တော့တက်ကြီးရွယ်ဦးတွေပါမယ်ပေါ့နော်အမျိုးမျိုးအရာတွေဟိုမှာလေတက်အနေနဲ့ပိုက်လော့အနေနဲ့ဒါဟိုရှင်းပြောရရင်ဟိုပညာတက်လို့လာပြောတာပေါ့နော်ဒါဟိုလှုပ်တင်လားမလှုပ်တင်လားဟိုစဉ်းစားရှင်းချင်ပြီးတော့တွေးခေါ်ပြီးတော့မှမလှုပ်ဖဲနဲ့ပေါ့နော်ကိုတို့ရဲ့ပြည်သူတွေကိုဒီလိုပုံကျက်တက်ခိုက်တာတော့တကယ်ဟိုအသေးနာဖို့ကောင်းတယ်ပေါ့ဟုတ်တယ်ဆရာကျွန်တော်အတီးတယောက်ကမေးသေးရဒီလိုပေါ့နော်လေချောင်းတိုက်ခိုက်လိုက်တာကဘယ်သူမှတာဝန်ရှိလေဟဲ့အောင်လဲတကယ်တည်းကမေးရအောင်နော်အဲကျွန်တော်မြင်ရတဲ့လောက်ပြောရင်တော့အကုန်လုံးကတော့တာဝန်ရှိတယ်ဗျအခုလက်ရှိဒီစကလေချောင်းတိုက်ခိုက်တာဆရာဆိုပြောမှော်ပြီဟဲ့လားဟုတ်တယ်မှော်ပြီကနေပြီးတော့ဒီကြိုက်မရောပေါ့နော်ကြိုက်မရောဖုံးရောင်းကိုလေချောင်းတိုက်ခိုက်တာဆိုရင်မှော်ပြီပေါ့နော်မှော်ပြီဆိုတော့အဲ့တော့ပိုင်းလော့တယောက်တည်းကိုကျွန်တော်ပြောလို့တော့မရဘူးဆရာနောက်ကနေပြီးတော့ဒါအုတ်ချုပ်ထောက်ပတ်မှုတွေပေးနေတဲ့အဖွဲ့တွေရှိတယ်ဟုတ်ပါဟိုမှာလင်းတစည်းကဘုံကျဲပြီးတော့ဘုံသွားကျဲဖို့အတွက်ကပိုင်းလော့တယောက်တည်းလိုတာမဟုတ်ဘူးဟုတ်တယ်အောက်မှာစပုတ်ပေးရမယ့်အဖွဲ့တွေရှိတယ်ပေါ့နော်အဲ့ဒီဘွဲ့ကြီးရှိရအဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်ဖြစ်ပြက်ကလေးတခုပေါ့နော်အခုလက်ရှိဒီစက်ကောင်စီရဲ့လီတက်မှာတာဝန်အရှိဆုံးကဘသူလဲဆိုတော့ဒါဘူချိုကြီးထွန်းအောင်ပေါ့နော်ဘူချိုကြီးထွန်းအောင်ကဘလောက်ထိလက်ရှိဒီသူ့ရဲ့ပေါ့နော်ဒီလေချောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတာဝန်အရင်ကြည်နေလဲဆိုတော့အဖြစ်ပြက်လေးတခုပြောပြအောင်မယ်အဲ့လုံးကဟိုဆရာတိမဘူချိုကြီးမမောင်ကျော်လက်ထက်ဘူချိုကြီးမမောင်ကျော်ဆိုတာကကျွန်တော်တို့ဒီပြေးတာလွှားတာတို့အားကစားလည်းအယံဝါဒနာပါပြီးတော့နည်းနည်းသူကနည်းနည်းပုတ်ပုတ်ပါနေတဲ့ထဲထဲမှာပါတယ်ဟောမောင်ထုံးအောင်じゃအဲ့လိုမဟုတ်ဘူး तू ကじゃနည်းနည်း serious နည်းနည်းများတယ်ပေါ့နော်များတယ်အခုလက်ရှိဒီဥစ္စာမှာလည်းတာဝန်အရှိဆုံးကဒီလူပေါ့နော်ဘူချိုကြီးထုံးအောင်တာဝန်ရှိရယ်အဲ့တော့ဒီလူကိုလည်းဒါဟိုအရေးယူဆောင်မှုမျိုးလုပ်တင်တယ်ပေါ့နော်လုပ်တင်တယ်ဆိုတာကရှေ့မှာဟုတ်တယ်မုံမြင့်ထုံးတို့ဘာလို့ပြုတ်သွားတယ်မောင်ထုံးအောင်ဘာလို့မပြုတ်တာလဲ तू ကမင်းအွန်လိုင်းခိုင်းလို့များအကုန်လိုက်လုပ်တာမှန်တယ်မှန်တယ်အဲ့တော့တခါကဒီ channel လေးတက်မှဆိုရင်ပွဲတစ်ခုပေါ့နော်လေးမွေးနေဖြစ်မယ်အဲ့တော့ကလည်းဒီမရောက်နိုင်အကြိုက်ကိုအရင်လိုက်လုံရင်လည်းဒီလူဘယ်လိုဖြစ်လဲဆိုတော့အလန်နိုင်တန်းစီဝင်မှာမူးလဲသွားအဲ့လောက်ထိလိုက်လုံတာပေါ့နော်မမအဲ့ကလေးကမှတေးသွားမှာပေါ့နော်အဲ့လိုလိုက်လုံတာလိုက်လုံတာဖြစ်တဲ့အတွက်ဒီလူကတော်တော်လေးကိုဒါအရေးလေးကြီးတယ်လို့တာဝန်လည်းရှိတယ်ဒီလူတော်တော်လေးကိုသူတို့ဟိုကဖြစ်တယ်ပေါ့နော်နောက်ထပ်သူတာဝန်ရှိတဲ့အဖွဲ့တွေပေါ့နော်အခုကျွန်တော်တို့လက်ရှိဒီလေချောင်းတိုက်ခိုက်မှုမှာဆိုရင်ဘုံတွေချိတ်ပြီးနေတဲ့အဖွဲ့တွေကလည်းတာဝန်ရှိတယ်မှန်တယ်တာဝန်ရှိတယ်တာဝန်ရှိတယ်ဆိုတော့ကျွန်တော်တို့ကဒီလေတက်တစ်ခုချင်းစီလိုက်ကအဲကျွန်တော်တို့လိုက်ပြောနေလို့မရအောင်အထက်ကအမိန့်ပေးတာဘသူပေးလဲဘသူပေးလဲဆိုတော့လေချောင်းလက်နက်မှာဆိုရင်ကျွန်တော်တို့ဒါ breaking brain one မှာအရင်တော့ကဖော်ထုတ်ခဲ့ဘူးတယ်ဒါဒုတိယဘုံမူကြီးကြော်စာမြင့်တော့သူရှင်းမှာဆိုတာကြော်ကြော်ဦးတော့ပါရှိတယ်ဒီရဘုံမူကြီးကြော်ကြော်ဦးတော့ဆုံးသွားပြီအဲ့တော့ဒီလူတွေကတာဝန်ရှိတယ်အခုလက်ရှိဆိုရင်ဒါနေပြီးတော့စေယုံမှာအဲဒုတိယဘုံမူကြော်စာမြင့်ဆိုတဲ့လူရှိတယ်အဲ့ဒီလူတွေကတာဝန်ရှိတယ်ဘာလို့လဲဆိုတော့သူကလေတက်တွေမှာရှိတဲ့ဘုံတွေအကုန်လုံးစိတ်ရင်းတွေသူသိတယ်။သူသိပြီးတော့နောက်လိုအပ်ချက်တွေသူကအကုန်လိုက်ဖြည့်ပေးတာ။အဲ့ဒီလူလူတွေကိုကျွန်တော်မေးထားလို့မရဘူးပေါ့နော်။အဲ့အဲ့ဒီကိစ္စလေးတွေတော့ကျွန်တော်မြင်တွေ့ရတယ်။နောက်တစ်ခုကကျတော့ဒီမင်းအွန်လိုင်းတို့ပေါ့နော်။သူတို့အခုလိုလှုပ်လိုက်လို့တော်လိုင်းတက်ဖွဲ့ကြီးက
ဒါအင်အားယော့သွားမလားလို့ဒီလူတွေးနေပုံရတယ်လားတကယ်တမ်းအဲ့လိုမဟုတ်ဘူးကျွန်တော်အာနာမသိငယ်ဟိုရှေ့ရှေ့စင်နေပါဆိုရှိရလေဆရာ KIA တို့ KNU တို့သူတို့လောက်ခဲ့တာပဲဘုံကြီးကျဲတိုင်းနာတက်ဖွဲ့တွေသူတို့အဲ့လိုလုပ်လေဒါဘယ်လိုပြောမလဲတိုင်းရင်းသားတွေကစိတ်နာပြီးတော့သူတို့ဒီတက်ဖွဲ့ရပုံဝင်ကြတယ်ပို့ပြီးစပုတ်ပေးကြထောက်ပတ်မှုတွေပို့လုပ်ကြအခု PDF ဆိုလည်းအဲ့လိုပဲစကားစအဲ့လိုယုံပါလေဒါတော်လိုင်းရဲ့ဘက်ကိုပြည်သူတွေတွေးမအေးရခြင်းအကြောင်းရင်းကစကားစရုံမှမှုကြောင့်ပဲစကားစလေချောင်းမုံကျဲလေပြည်သူတွေနာကြီးလေပြည်သူတွေနာကြီးလေတော်လိုင်းတက်ဖွဲ့အင်အားပိုကောင်းလာလေပဲအဲ့ဒါလေတော့ဒါစကားစရုံမှမှုလဲကျွန်တော်တည်ထားဖို့လိုသလိုဒါတခြားတစ်ဖက်မှာလဲတော်လိုင်းတက်ဖွဲ့တွေဘက်ကလည်းဒါအကူတက်ပူပြီးဒီလိုမျိုးတွေမလုပ်ဘူးပေါ့နော်ဒီလိုမျိုးတွေကတားဆီးနိုင်မှုတော်လိုင်းတက်ဖွဲ့တွေပူပြီးစပုတ်ပေးတင်တယ်လို့ကျွန်တော်မြင်တယ်မှန်တယ်မှန်တယ်အဲ့ဒါကတော့ဒီညီလေးရဲ့အကွန်ကြီးထောက်ပံ့ဖို့ပြောတာပေါ့နော်ဒီဒုတိယနေနဲ့ကိုကပြောချင်တာတော့ဒီလေချောင်းတိုက်ခိုက်မှုတွေကိုပြန်ကြည့်မယ်ဆိုရင်ခုနကလို့ဟိုတည်င်းပေါက်ကြတာပဲလားအခုတန်တရားရှိတာပေါ့နော်အများသောအားဖြင့်ဒီတည်င်းပေါက်ကြလို့ပဲဒီကောင်လေးဟိုအတိအကျပေါ့နော်ဒီပုံချောင်းမှာဒီလိုလူစုနေတယ်ဆိုတာကိုတို့တည်င်းပေါက်ကြလို့လားတိုက်ခိုက်တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးဆက်သွယ်ရေးဆက်လေးတွေကိုတို့ဒီဒေါ်လာရေးဖွဲ့နေနေနဲ့ဆက်သွယ်ရေးဆက်သုံးမယ်ဆိုရင်လည်းခုနကလို့လျှို့ဝှက်ကုန်တယ်ပေါ့နော်ပို့ပြီးတော့သုံးတင်တယ်နောက်ပြီးတော့ခုစစ်တပ်မှာတော့ခုနလိုညီလေးကတိုင်းရင်းသားပေါင်းစုံရှိတယ်ပေါ့နော်ကရင်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ဟိုကရင်ကလည်းငါကရင်လို့ပြောလိုက်လို့မသိတော့ဘူးလို့မထင်နဲ့ပေါ့နော်စစ်တပ်မှာတော့ဒီခုနလိုဟိုကြားဖြတ်နားထောင်တဲ့ကောင်တွေလည်းရှိတယ်ပေါ့အဲ့ဒါကိုကိုရီးယားသတိထားမှာပေါ့ဥပမာကရင်လို့ပြောပြီးမှထပ်ပြီးတော့ဒီစစ်တပ်ကကောင်တွေဟိုနားထောင်လို့မရအောင်လို့မျိုးပြုတ်ဝတ်တင်ကြတာတွေနဲ့ပို့ပြီးတော့ပြောတင်တယ်ပေါ့ဒါကတော့ဟိုကိုတော်လိုင်းရေးအဖွဲ့ရောကိုပြည်သူတွေရောစိတ်ချလုံးလုံးကြုံဖို့အတွက်ဒီဆက်သွယ်ရေးဆက်တွေတုံးတဲ့နေရာမှာဟိုရန်ကိုသတိထားတင်တယ်ပေါ့ဟာဟုတ်တယ်ဆရာအဲဒါနဲ့အတူပဲပေါ့နော်အဲနောက်တစ်ခုတိတာစီအရာလေးလည်းရှိသေးရဆရာအဲ့ဒါဘာလဲဆိုတော့တတွင်းမကြည်လည်မှုလေးတွေပေါ့နော်တတွင်းမကြည်လည်မှုကဘာလဲဆိုတော့လေချောင်းတိုက်ဟမှုအခုတခုတခုတည်းမဟုတ်ဘူးဟုတ်တယ်အများကြီးတိုက်နေရဆရာအများကြီးတိုက်နေရဆိုတော့အဲ့ပူလောပေါ့တင်းနေတာကြီးပဲမှာအဲ့ဒီရဲစခန်းမှာဘာရှိလဲဆိုတော့စစ်သားနဲ့ရဲအင်အား80လောက်ရှိတယ်အတော်လိုက်တက်ဖွဲ့တွေကဘာလုပ်လဲဆိုတော့တော်လိုက်တက်ဖွဲ့တွေက drone နဲ့သွားပြီးတော့အဲ့ရဲစခန်းကို drone ဘုံသွားချရတော့နော် drone ဘုံသွားချတာကိုစကားစဘလို့သတင်းရလဲဆိုတော့တော်လိုက်တက်ဖွဲ့တွေလာကြိတ်နေပြီဆိုပြီးတော့အဲ့ဒီနေရာကိုလေချောင်းကနေဘုံကျဲတိုက်ခိုက်လိုက်တာအတိဆုံးများတယ်လို့သိရတယ်ပေါ့နော်အဲ့ဒါအဲ့နဲ့ပတ်သက်ပြီးတော့တတွင်းမမကြည်လည်မှုတွေဖြစ်နေတတွင်းမကြည်လည်မှုကဘယ်လောက်တော့များလဲဆိုတော့တော်တော်များတယ်ဟိုရခိုင်ဖြစ်စင်လေရခိုင်မှာဆိုတက်မိသားစုဝင်နေရတော့မကြည်မလည်တွေဖြစ်နေတာဆရာသတင်းသိလိုက်လားအဲတန်ရွဲနဲ့တန်ရွဲတိုက်ခွင်မှာဆိုလို့ရှိရင်ဒါစစ်သား400လောက်။နောက်မောင်တော်ပေါ့နော်။ဘာခါနှစ်ဆိုလို့ရှိရင်လည်း350လောက်။350အဆုံးမ900ကျော်လောက်ဆိုတော့သူတို့စစ်သားမိန်းမတွေကသွားရော့လေ။သူစစ်သားမိန်းမတွေကသွားပြီးသူတို့ရှောက်ကြတွေက900ကျော်ဆိုတဲ့အင်အားမနည်းဘူးဆရာ။တကယ်တမ်းကျတော့ပြန်တွက်ကြည့်ရင်အဲပူဆွေးတော့ကရပါမယ့်လူတွေကမိန်းမတွေရှိမယ်၊မိဘတွေရှိမယ်။အဲတက်တွင်းမကြည်လည်မှုတွေကဒါတွေလည်းဖြစ်နေသေးတယ်။အဲ့တော့အဲမင်းအောင်လိုင်းအနေနဲ့ကဒါပြည်သူတွေမဟုတ်တော့ဘူး။အဲသူတက်ကပါသူ့ကိုမကြည်လင်မှုတွေဖြစ်လာတယ်ဆိုတဲ့အနေဒါပြောလို့ရပါတော့ဆရာအာအဲ့တော့ဆရာဒီမင်းအောင်လိုင်းတို့ကဘာဆက်ဖြစ်လာနိုင်လုံးဆိုအခုဆိုရင်အဲသူတို့တက်တွင်းကလည်းသူ့ကိုမကြည်လင်မှုတွေဖြစ်နေတယ်ပြင်မပြည်သူတွေဆိုပို့ဆိုးပေါ့နော်ပြောစရာစကားဘူးမရှိတော့ဘူးအဲဒါတော်လိုင်းတစ်ဖွဲ့ဆိုလို့သူတို့ရှင်မုန်းတာဒါမျိုးပေါင်း80ကျော်သွားပြီအဲ့တော့သူတို့ထပ်ပေါက်ပြိတ်နေတဲ့အတွက်သူတို့အဲနောက်ထပ်လှုပ်ဆောင်လာနိုင်တဲ့နည်းလမ်းတွေပေါ့နော်နောက်တက်ထဲမှာကျွန်တော်တို့ဒီတက်ထဲကတစ်ယောက်ကအတိတ်တစ်ယောက်ကကျွန်တော်ဘာပြောလဲဆိုတော့အဲ့ဆိုရင်အာနာသိမ်းသွားပြီလေငေါတော့မကြဘူးလို့အဲ့လိုမျိုးတော့ကျွန်တော်ပြောပြသေးတယ်သူတို့အချင်းနဲ့အချင်းချင်းကြားထဲမှာလဲဒါဆိုရင်အာနာသိမ်းစီခြင်းနဲ့အကြောင်းပေါ့နော်နောက်ပြီးလို့ရှိရင်ဒါဥသိမ့်ချင်းကြီးကိုဒါသူတို့ဘယ်လိုပြောမလဲလွှဲပေးစီခြင်းနဲ့ပုံစံမျိုးတွေဒါတက်တွင်းမှာဒီမကြည်လည်မှုရဲ့နောက်ပယ်မှာပေါ့နော်ဒါတွေဖြစ်ပေါ်လာတယ်ပေါ့အဲ့ဒါလေးလည်းကျွန်တော်တို့သိရတယ်ဒါကတော့ဒီလက်ရှိတည်င်းနဲ့ဒါတက်တွင်းမှာကြုံတွေ့နေရတဲ့အခြေအနေပေါ့နော်ဆရာဒါကတော့တက်တွင်းနဲ့တော့ဟိုပြိုကွဲနေတဲ့သဘောပေါ့နော်ဒါကမြန်မြန်ပြိုကွဲလေးကောင်းလေးပဲကိုတို့တော်လန်ရေးမြန်မြန်အောင်းနိုင်ဖို့ကတော့ဟိုဒီလိုမှဒီဟိုစစ်ကောင်စီကိုမတိုက်ခိုက်လို့ရှင်လဲကိုတို့ပြည်သူတွေကဟိုနေဘက်ကောညဘက်ကောခုနလိုဒီလက်ချောင်းချင်းချောင်းမှုဒဏ်ရနေပြီးတော့ခန်းနေတာပေါ့နော်နောက်တစ်ခုကပြည်သူတွေအနေနဲ့ဟိုစိတ်ပိုင်းဆိုင်ရာတွေပါထိခိုက်တယ်ပေါ့ဟုတ်တယ်ဘလိုပဲဖြစ်ဖြစ်ညီလေးကဘုံကျဲတိုက်ခိုက်ရပြီဆိုရင်ကိုတနိုင်ငံလုံးကဟိုပြည်သူတွေကဟုတ်တယ်မလားယဉ်ကျိုးတာပေါ့ကိုဒီအရွယ်မြောက်သေးတဲ့ကလေးငယ်လေးဆိုတနာစရာလေးနော်ကိုဝင်းတဲတွေဒါမျိုးတွေဟိုတည်သွားတဲ့အချိန်ကျတော့အကောလုံးကဝမ်းနဲ့ကြည်ခွေရတာပေါ့အဲ့ဒါအောင်မှကိုတို့ကဒီတော်လိုင်းကြီးညံ့ညံ့အောင်လေအောင်ကြီးစစ်ကောင်စီကိုတော့အများဆုံးဟိုရှိန်မုန်းဖို့လဲလိုအပ်တယ်လို့ကိုထင်တယ်ပေါ့လေဟုတ်အဲ့နောက်တစ်ခုဂျန်နေနောက်ဆုံးလေးတစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီမအားလာတို့စိုးဝင်းတို့ပေါ့နော်
Terus tenar, jangan orang terus anak sahaja ni yo. Tak hula sih leli jangan takai mui lalu deh, mana? Terus yang orang tenar aga dah lalu ni mana? Kalau cemong lah, pido aja lo terus tenar bang ya. Tapi terus mati dah aga, jangan orang hula sih tak boleh pilih ni deh, ni lalu sih ni ya. Terus yang orang lalu dah. Di sisa sisa orang lalu, na tangguh orang lalu, alam mulu elok. Rensi semua agam lalu, biru je, amnya ibu no. Elok, jadi sini ya, jangan orang lalu biar macam. Sekarang ni, mian lain, mian lain mana, mian lain ni gong shopu, jangan orang video ni ya. Tapi lagu lawa TV lo, cia orang ni tahu siapa ni. Balu biar ni nak lepas, jangan di tahun ni kala tahun ni cuma pelawat sini jauh tua bilas, saya cinti ni ni mana. Biro, jangan orang beri, beri gua biar mulu ya, kalau orang bangsi tua jadi. มาเยอะมากเลยที่ประมาณเนี้ยสุดๆเลยที่สิ่งของที่เราตบีเนี่ยมีเนี่ยมีอะไรอยู่อ๋อถ้าผมมาส่วนผมมาตัดตาปลาที่ดูว่าที่ดูว่าล่าสุดอารมณ์มีเงินมาจากไหนวะเนาะนั่นแหละดูไปนะส่วนตัวเราทั้งเบาชามาเลยวะเนาะทั้งเบาชามาเลยตัวเราไม่ได้มีเงินตัวนั้นเนี่ยพี่จะมาพันยาชิมาเลยวะเนาะถ้าเป็นแม่ตัวเราเยอะมากเลยที่เราเนี่ยจะต้องมาหาผู้ตัวเราก็ตัวเราเป็นคนไหนมีเงินช่วยเช่าวะเนาะไม่เช่าผู้คนเนี่ยเราที่ยังน้องอาจจะที่ตลาดเ
ော်အခုလိုမျိုးဆရာစုံမှုကျူးလွန်နေတဲ့နောက်ဆက်တွဲပေါ့နော်ကြာမှန်ပါလေဟုတ်ကဲ့ပါအခုပြောပြရတော့ကျွန်တော်နဲ့ဒါဆိုင်းနေဝင်အောင်ပေါ့နော်ကျွန်တော်နေ့စဉ်ထူးခြားသတင်းတွေတရားနေပြီးတော့ဒါထူးခြားသတင်းလေးတွေကိုကျွန်တော်တို့ကောင်းလို့တယ်သုံးသက်တယ်ကျွန်တော်ပြောဆိုသွားတဲ့နေ့စဉ်ထူးခြားသတင်းတွေပြောဆိုသွားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဗျဟုတ်ကဲ့နောက်ရက်ဒီမှာလည်းကျွန်တော်တို့နဲ့ဆရာနေဝင်အောင်နေပေါ့နော်ထူးခြားသတင်းလေးတွေကိုနေ့စဉ်သုံးသက်တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာ